มิงลาบะครับเนี่ยมิงลาบะเอ่อကျွန်တော်တို့ဖွဲ့ရီအားလုံးအခုအဲလီမြို့ရောက်နေပါပြီအဲ့တော့ကျွန်တော်တို့ဆက်ရှိရနေကိုစနေနေ့မှာပေါ့ဆက်ရဒီမှာကျွန်တော်တို့အဲကျွန်တော်နေရာနေမဆွေနေတူတူမေဆွေလဲပါပါတယ်နောက်ကီးဘုတ်ကူမြေမင်းတို့နဲ့အတူကျွန်တော်တို့ဟိုကျွန်တော်ရှိုးလေးတစ်ခုစီစဉ်มาဖြစ်ပါတယ်အဲ့တော့ဒီမှာရှိရပြည့်တည်လာကြည့်ပြောင်းကြည့်ပါလို့ကျွန်တော်ဖိတ်ခေါ်ပြသည်ခင